ပတ်စံချတဲ့အခါဘယ်တော့မှဝင်ငွေတစ်ခုအပေါ်မှာပဲမရတည်ပါနဲ့အခြားသောဒုတိယဝင်ငွေဝင်နေအောင်ရင်းနှီးမြှုပ်နှံထားပါလူတစ်ယောက်ကဝင်ငွေတစ်ခုတည်းကိုရှည်စုံဖြစ်ရတည်နေရင်အဲ့ဒီဝင်ငွေကြက်တန်သွားတဲ့နေ့ရှင်မကိုင်းလက်မကိုင်းဖြစ်တတ်ရပါတယ်ဘဝမှာလည်းအားလုံးပြောင်းစံတက်သွားပါတယ်ဒါကြောင့်ဒုတိယဝင်ငွေရနိုင်မယ့်နည်းလမ်းကိုအမြဲချထားပါပတ်စံ၃ပါပတ်စံ၃တဲ့အခါမိတ်ဆွေမှမလိုအပ်တဲ့ပစ္စည်းတွေဝယ်ပါများနေရင်မိတ်ဆွေမှမနှက်ကလိုအပ်နေတဲ့ပစ္စည်းတွေပါစွန့်လို့ရတတ်ပါတယ်တချို့လူတွေကလူတော်မချမ်းသာတာပါ gain ထားတဲ့အသုံးဆောင်တွေကအပြန်းစားတွေရှိပဲရှိရှိကိုမကြည့်ပဲရည်တူကိုပဲကြည့်တတ်တဲ့လူမျိုးတွေပါသူများလောက်တာတိုက်လို့ရှင်ကြတယ်ဒါမဲ့သူမချမ်းသာတဲ့ဦးဆိုတာကိုလည်းမိနေတတ်ကြတယ်ကိုကမချမ်းသာတဲ့အချိန်မှာချမ်းသာတဲ့သူတွေနဲ့အိုင်ဖုန်းပြန်တော့ဝယ်မကစားပါနဲ့ကိုယ်ပဲချုံတော့ပါလိမ့်မယ်ကိုလိုအပ်တာတွေ့ဝင်မိနေတဲ့အတွက်တကယ်လိုအပ်တဲ့အခါအသုံးစိတ်မရှိတာဖြစ်တတ်ပါတယ်ပတ်စံစုပါပတ်စံစုတဲ့အခါတုံးပြီးလို့ပို့တာကိုမစုပါနဲ့စုပြီးလို့ပို့တာကိုတုံးပါတုံးပြီးလို့ပို့မှစုမယ်ဆိုရင်တော့ဒီတက်တက်မိတ်ဆွေစုပြမှာမလို့မထင်ပါဘူးပတ်စံဝင်လာရင်အရင်ဆုံးမိတ်ဆွေစဉ်းစားရမှာကဘယ်လောက်စုမလဲဆိုတာပါပဲပြီးတော့ပို့တာကိုတုံးပါစုရစိုးတာကလည်းတတလုံးစုဘူးထက်မှအဲ့ဒီပတ်စံကိုထားဖို့ပြောတာမဟုတ်ပါဘူးမိတ်ဆွေဘဝတည်းလိုအပ်တဲ့တရားတဏီယာမှာအသုံးချဖို့တည်းပါမိတ်ဆွေရဲ့တန်ဖိုးမြင့်မှုမိတ်ဆွေရဲ့အရင်ရှင်းတွေမြင့်တင်ရပါလိမ့်မယ်အဲ့ဒီလူ့ဘဝအတွက်အတင်းနှဲတွေတက်ရပါမယ်စာပေကောင်းတွေမိတ်ဆွေဖွဲ့ရပါလိမ့်မယ်အဲ့ဒီအတွက်မိတ်ဆွေမှာပတ်စံတွေလိုအပ်ပါတယ်စုံဝင်ထောက်သုံးဆနိုင်ပါတယ်စုံစားပါစုံစားတဲ့အခါမှာရှိရတဲ့ရင်းနဲ့ကိုရှင်တစ်ခုစလုံးချမဆန်းလိုက်ပါနဲ့မဆွမ်းသာနဲ့လို့ပြောတာမဟုတ်ပါဘူးမဆွမ်းသာပဲနဲ့လည်းပဲရမှအောင်မအောင်မြင်နိုင်ပါဘူးဒါပေမဲ့ဆွမ်းသာရတဲ့အခါအလုံးပန်းနဲ့ပလိုအပ်ပါတယ်အနေရရှိတဲ့အလုံးမျိုးကိုရှိတဲ့မြတ်ပတ်စံတွေပုံအောလိုက်တာမျိုးမလုပ်မှုစီပါနဲ့ရင်းနှီးမြှုပ်နှံမှာရင်းနှီးမြှုပ်နှံတဲ့အခါမှာကျုပ်ဒီအားလုံးကိုဘယ်တော့မှရှင်းတော့တစ်ခုတည်းကိုစုပြုံမထည့်ပါနဲ့အရင်နေ့တစ်ခုစတင်မယ်ဆိုရင်လည်းရှိတဲ့မြတ်ပတ်စံတွေအားလုံးကိုတနည်းအားဖြင့်မှစုပုံမရင်းနေပါနဲ့လုပ်ငန်းဆိုတာမျက်နိုင်တယ်လို့ခြုံလဲခြုံနိုင်ပါတယ်အားလုံးကိုတနည်းအားဖြင့်မှစုပြုံပြီးရင်းနှီးထားနိုင်ခြုံတဲ့အခါတပြားမှကျန်တော့မှမဟုတ်ဘူးမျောလင်းရထားပါမျောလင်းထားတဲ့အခါမှလည်းယူတာချင်းဆိုတာရှားပါတဲ့စည်းကြည့်တဲ့လက်ဆောင်တစ်ခုဒါကြောင့်ခက်ပေါ်ပေါ်လူတွေစီးကမိတ်ဆွေမျောလင်းပါနဲ့မိတ်ဆွေယူသားတယ်လို့လူတိုင်းယူသားမယ်လို့ပြတော့မှအတေချအပိုင်းမှတွေ့ထားပါနဲ့ယူသားမှုဆိုတာတကယ်ကြီးမှတော်တော်ကိုရှားပါတဲ့အရာတစ်ခုပါအားကြောင့်ကျူးကျူးမမိုင်းနဲ့ဒီတန်ဖိုးကြီး PC ကိုလူတိုင်းစီကမိတ်ဆွေမမျောနိုင်မိပါစေနဲ့အေးချမ်းမြတ်မတဲ့ဘောဘူကိုစီကိုစီပိုင်ဆိုင်နိုင်ကြပါစေလို့ဆန္ဒပြုနေဒီဗီဒီယိုကိုပြန်နာမင်းပြပါဒီဗီဒီယိုကနေအကျိုးအများရမလို့ကျွန်တော်ယုံကြည်တယ်နောက်ထပ်ဒီလို motivation ဆက်သူတို့ဗီဒီယိုကိုနောက်ထောင်ဖို့အတွက်ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးပါတော့လှုပ်ထားတဲ့လူကလည်းကျေးဇူးတင်ပါတယ်မလို့တော့ဆိုရင်လည်းခုလို့လိုက်ပါနော်ကျွန်တော်ကတော့ဆုံးနုပါဒီနေ့ကတော့ဒီလောက်ပဲနောက်ဗီဒီယိုမှာဆုံတွေ့ကြတာပါ See you